အသက်ကြီးတဲ့လူเนาะအသက်ကြီးတဲ့လူ ID sense နဲ့ဝေးတဲ့လူသတိထားဖို့อ่ะအဲ့ကိုရှိကြလာတဲ့ message ဆာကြလာတဲ့ပင်ကုတ်6လုံးကိုဘာမှမပြောဘူးပြောသည့်တန်အောင်လဲသူလောလောဆယ်ထုတ်လို့မရသေးဘူးနောက်တခါဒုတိယမှားတဲ့အချက်ကဘာလဲဆိုတော့ကိုရီးယားအသက်ကြီးလာတော့မှတ်ခက်တယ်ဆိုပြီးကိုမှတ်ပုံနဲ့နံပါတ်ကို password အနေနဲ့ထားလိုက်အဲ့ဒုတိယအချက်သူကကွက်ကွက်ကွက်နဲ့အဲ့လိုလှုပ်လိုက်တော့ရသွားအောင်ရသွားတော့အုတ်ကိုကိပေးတဲ့ပတ်စံနေတောင်ပါသွားရောအဲ့လိုခဲ့ရတဲ့ဒီစာလေးနည်းနည်းတော့ပြောပြအောင် item ပါ1နဲ့ဒီတလူဟိုဒီ MRT ဖူးဇလန်တွေလေးတစ်ခုပေါ့နော်တောင်းရင်မြန်ဘုံနဘေးပါဆိုတာဟုတ်ပုတ်ပွားမှာသွားရိုက်ပါရပြီအဲ့ရိုက်ပြီးသွားတဲ့အချိန်မှာဒီ MRT4 ရဲ့ထုံးစံအရာသူကဒီအနုပညာကြီးကိုလက်ထဲမှာ cash မပေးဘူးမပေးဘဲနဲ့ K ပေးတော့မဟုတ် bank account နဲ့သူကရှင်းနေကြဒါအကုန်လုံးအတွက် safe side ဖြစ်အောင်လုပ်ထားပြီးတာဒီလေညင်တဲ့လူကအဲ့ဒီဟာကို target ထားလိုက်တယ်အာဒီနေ့မှာဒီလိုဖြစ်နေမယ်ဒါပေမဲ့ဦးရဲ့ director ကကေဘီနဲ့ထိလိုက်မယ်တဲ့။ဒါပေမဲ့ကေဘီနဲ့ထိလိုက်မယ်ဆိုရှင်အနုပညာကြီးကနည်းနည်းများတော့ပြန်မပြန်ထုတ်ရတာခက်တယ်။ဟုတ်တယ်လားခက်တော့ဟုတ်တယ်။ကိုလွှဲပေးတာကိုအပြည့်ပြန်ထုတ်ဖို့မလွယ်ဘူး။လွယ်တော့တကယ်လို့အဲ့ဒါဟိုငွေသားနဲ့ပဲပေးလိုက်ပါလား။ဆိုတော့အားရတယ်သူငွေသားနဲ့ပေးလိုက်မယ်ဆိုရင်ဟိုငွေသားနဲ့ပေးလိုက်တယ်။အဲ့မှကံကောင်းသွားတာ။ဒါပေမဲ့အဲ့လောက်ကြံမဲ့လူကတော့ကိုယ့်စီမှာဒီကေပေးတယ်မှာပတ်စံပါလာပြီဆိုပြီးတော့သူကတွက်တာတွက်ကားနဲ့ပြန်လာတဲ့အချိန်မှာလမ်းမှာဖုန်းတစ်ခုဝင်လာတယ်ဦးဝင်းမြိုင်လားတဲ့ဟုတ်ပါတယ်လို့ဦးဝင်းမြိုင်ရဲ့မှတ်ပုံနဲ့နံပါတ်ကဒီလောက်ဒီလောက်ဟုတ်ပါသလားတဲ့ဟုတ်ပါတယ်လို့ဦးမြိုင်ဒီမှတ်ပုံနဲ့နံပါတ်နဲ့ကျွန်တော်တို့ MBT မှာသူက MBT ဝန်ထမ်းတဲ့ MBT မှာ register လုပ်ထားတယ်ပေါ့အဲ့တော့အဲ့ဒီက register လုပ်ထားတဲ့စင်ကတ်တွေကိုသူတို့ဒီဖုန်းပေမဲပေါက်တဲ့အချိန်မှာဦးဝင်းမြိုင်ဖုန်းပေ9000ပဲပေါက်ပါတယ်အခုနေပြီးတော့မှလာထုတ်ပေးနိုင်မှာ။ဟောဖုန်းပေ9000နဲ့နေပြီးတော့မှလာမထုတ်တော့ပါဘူး။အဲ့ဒါဆိုလို့ရှိရင် तू ကေဘေးကနေလွှဲလိုက်ပါမယ်တဲ့။ကေဘေးအကောင့်ရှိရအောင်ခဲ့ရှိပါလေလွှဲလိုက်ပါ။ဖုန်းချလိုက်။ခဏနေကြတော့ဖုန်းဝင်လာတယ်။ဝင်းမြိုင်နဲ့ကေဘေးကနေကျွန်တော်လွှဲလိုက်ပါပြီ။အခုအဲ့ဒီမှာ message မှာနံပါတ်ကျလာပါလိမ့်မယ်တဲ့။တွေ့လားတဲ့။အကြည့်လိုက်တော့နံပါတ်ကျလာ။ဟုတ်ကဲ့ကျလာပါပြီတဲ့။အခုရှိပတ်စံပို့တယ်ပဲအောင်းမိတယ်။အဲ့ဒီကနံပါတ်ကလေးတစ်ချက်ရုပ်ပြပေးပါကိုလည်းအမှုမမှန်မယ်ပေါ့ဒါပြီးတော့ပြောပြမယ်နော်အမှုမမှန်မယ်အဲ့နံပါတ်ကလေး6လုံးရုပ်ပြလိုက်အဲ့မှာပါသွားတာပဲတာမန်ဖြစ်မပါသေးဘူးဒီကိုရဲ့ပြိတ္တတည်းကိုသင်ခန်းစာပေးကြင်တာပထမအချက်အဲ့ဒီအသက်ကြီးတဲ့လူနော်အသက်ကြီးတဲ့လူ ID sense နဲ့ဝေးတဲ့လူသတိထားဖို့ကအဲ့ကိုရှိကြလာတဲ့ message ဆာကြလာတဲ့ပင်ကုတ်6လုံးကိုဘာမှမပြောဘူးပြောသည့်တန်အောင်လဲသူလောလောဆယ်ထုတ်လို့မရသေးဘူးနောက်တခါဒုတိယမှားတဲ့အချက်ကဘာလဲဆိုတော့ကိုရီးယားအသက်ကြီးလာတော့မှတ်ခက်တယ်ဆိုပြီးကိုမှတ်ပုံနဲ့နံပါတ်ကို password အနေနဲ့ထားလိုက်အဲ့ဒုတိယအချက်သူကကွက်ကွက်နဲ့အဲ့လိုလှုပ်လိုက်တော့ရသွားအောင်ရသွားတော့အုတ်ကိုကိပေးတဲ့ပတ်စံနေတောင်ပါသွားရောရောက်လာတော့ပါသွားမှမသိသေးဘူးအိမ်ပြန်ရတော့ကြည့်လို့ကိုကူပြီးတော့ပတ်စံပြောဟာအဲ့ကြမှာသတိရတာဟာတလူပါအဲ့ညာအဲ့လိုမပြောဘူးအောင်ဆိုကိုကမိုဘိုင်းဘဲကင်းလဲဖွင့်လာတာဟာဒုက္ခပါပဲဆိုပြီးတော့နောက်နေ့မနေ့လဲလင်းလဲနေဘန်ကိုအတင်းပြေးရတာကိုနေ့ကတိတ်မကျွမ်းဘူးလေဟာဘန်ဝန်ထမ်းလေးလုတ်ချက်ပါအောင်ဒီမှာပါသွားတော်တော်သေးတယ်မပါဘူးတဲ့ရှင်ဒါပေမဲ့ဝင်တော့ဝင်ထားတယ်သူတို့ဝင်မှွေတယ်ဝင်မှွေမှွေရတယ်ပြီးတော့ဥကကန်ကောင်းသွားတာဟိုပတ်စဝတ်ကိုခဏတလုံးတွဲလိုက်တာအဲ့မှာ तू ကအတင်းဝင်ရတယ်လောက်ကြွားအဲ့မှာခံတာသွားလားကိုဒီမိုဘိုင်းဘဲကင်းနဲ့ပတ်စံတော့ပါမှာသွားအောင်အဲ့တော့ပရိသတ်ကြီးကိုဒီအတိပေးတတိပေးကျင်တာပင်ကုတ်6လုံးကြာလာတဲ့ message ကကြာလာတဲ့ပင်ကုတ်6လုံးဘာမှမပြောပါနဲ့ password ကိုအလွယ်တကူမှတ်ပုံနဲ့နံပါတ်မထားပါနဲ့အဲ့ဒါလေးတော့စင်ကြင်ကြပါအလွယ်တကူမယုံပါနဲ့လို့အဲ့လေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပထမအဆုံးလိန်ခံခြင်းပါမသိဘူးလေကိုရီးယားလူပဲစိတ်ချရတယ်ဆိုပြီးတော့တွတ်ထားတာ
ဒီပင်ကုတ်ပြောလိုက်လို့ရှိရင်သူတို့ဝင်သွားလိမ့်မယ်လို့ကိုယ်လည်းမထင်ဘူးကိုယ်ပါစက်ကပြောလိုက်တော့ဘာမှမဖြစ်ဘူးဆိုပြီးအဲ့လိုပြောချလိုက်တယ်ဒါပေမဲ့ပြီးတော့မှအော်ဒါလိုခလေးတွေပြောပြပါတော့ဒီပင်ကုတ်ရောက်လို့ရှိရင်ဘယ်လိုလုပ်လဲဘယ်လိုလုပ်ရအောင်ကိုယ့်အကောင့်ထဲကကိုယ်ဝင်လာတဲ့ဘာညာအစကကိုမသိပါဘူးတကယ်မသိတာမသိလို့ခံရတာအဲ့တော့နောက်လူတွေကိုယ်တို့မခံရအောင်ကိ